Hello မင်္ဂလာပါကျမကတော့မဆွီ Jennifer Cole Bowling Green Kentucky မှာ license ရ real estate နဲ့ loan officer လုပ်နေတဲ့လူဖြစ်ပါတယ်ဒီနေ့ကတော့ America မှာကျမတို့ agent တွေ buyer အိမ်ဝယ်သူတွေနဲ့ဘယ်လိုအလုပ်လုပ်တယ်ဆိုတဲ့စီးမြင်စည်းကမ်းလေး number 2 part 2ကျွန်မပြောသွားမှာဖြစ်ပါတယ်အခုခေတ်က online ခေတ်ဆိုတော့ online မှာကိုယ့်ရဲ့ information တွေထားလိုက်တာနဲ့ဘာတွေဖြစ်သွားတယ်ဆိုတာကျွန်မပြောသွားမယ်ဥပမာအခုကအိမ်ကြည့်တော့မယ်ဆိုရင်ကိုယ့်ရဲ့ဖုန်းလေးပေါ်မှာလေ website တွေ Zillow website ပြီးတော့ realtor website တွေမှာကိုကကြည့်လေရှိပါတယ်ကိုကတခုခုမေးချင်လို့ agent ကို contact information မှာလေကိုယ့်ရဲ့နာမည်ဖုန်း email တွေထည့်လိုက်တယ်အဲ့ဒီထည့်လိုက်တဲ့အခါမှာဘာဖြစ်သွားတယ်ဆိုရင်ဒီ Zillow website ကြီးတွေကိုပတ်စံအများကြီးပေးတဲ့ agent တွေရှိတယ်အဲ့ဒီ agent တွေစီမှာဒီ customer ရဲ့ information ရောက်သွားပါတယ်အဲ့တော့မိတ်ဆွေရဲ့ information ရောက်တာနဲ့တို့ကဖုန်းခေါ်ပြီးမှအိမ်ကြည့်ဖို့တွေကိုတို့ကလုပ်ပေးပါလိမ့်မယ်အဲ့တော့အိမ်ကြည့်ဖို့လုပ်တဲ့ချိန်မှာဒီ2024 August 17နောက်ပိုင်းကျမတို့ agent တွေကဒီ customer တွေနဲ့ buyer agency agreement ဆိုတဲ့သဘောတူညီမှုစာချုပ်မချုပ်ဘူးဆိုရင်ကျမတို့ကအိမ်ပြခွင့်မရှိတော့ပါဘူးအဲ့ဒီစာချုပ်ချုပ်ခြင်းအပြင်ဒီ agent နဲ့ကိုက3လ6လအလုပ်လုပ်ပါမယ်ဆိုတဲ့သဘောတူညီမှုတက်ရောက်သွားပါပြီအဲ့တော့ကိုကစကားတက်ပြီးမှကျွမ်းကျင်ရှိရလူဆိုရင်ဘယ် agent နဲ့မဆိုအလုပ်လုပ်တာအဆင်ပြေပါတယ်အခုကျွန်မပြောချင်တာကတချို့စကားမတက်ဘူးပြီးရင်America မှာလုံးအသွားအလာတွေချီငွေပြီးတော့အိမ်အသွားအလာတွေမသိတဲ့လူအတွက်ကခက်ခဲမှုတွေပြဿနာတွေအများကြီးကြုံတွေ့ရတာတွေကျွန်မတို့တွေ့ခဲ့ရပါတယ်အဲ့ဒါကြောင့်ဒီ agent တွေအတွက်လည်းအနှောက်အယှက်မဖြစ်ရအောင်ကိုယ့်အတွက်လည်းပေါ့နော်အနှောက်အယှက်တွေကနေကင်းလွတ်အောင်ဒီ online ပေါ်မှာကိုယ့်ရဲ့ information တွေမထည့်ခင်မှာစဉ်းစားပါဘာဖြစ်သွားတတ်လဲဆိုတော့အခုကျွန်မအနေ share ထားတာဖြစ်ပါတယ်ပြီးတော့ခြေလွန်လက်လွန်မဖြစ်ခင်ပေါ့နော်ဘာလို့ရင်ကောင်းမယ်ဆိုတော့ဆွေးနွေးချင်တယ်ဆိုရင်လည်းမဆွေးကျွန်မကိုဖုန်းခေါ်လို့ရပါတယ်ရုံးချိန်တွေမှာကျွန်မပြန်ခေါ်ပေးပါမယ်မဆွေးရတော့ဒီမြန်မာလိုရောချင်းဘာသာစကား9ခုလောက်လဲကျွမ်းကျင်တက်တဲ့လူဖြစ်ပါတယ်အင်္ဂလိပ်လိုလည်းရပါတယ်အဲ့တော့ဘယ်ဘာသာစကားနဲ့မိတ်ဆွေဆက်သွယ်ခြင်းလဲမဆွေးစီကိုဆက်သွယ်လို့ရပါတယ်ဆိုတာလေးကိုဒီကနေပြောလိုပါတယ်ကျေးဇူးများတင်ပါတယ်ရှင်